မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုက်တန်တိုင်းပါကျွန်တော်တို့မြန်မာပြည်မှာဒီနေ့အားလုံးလည်းသိမယ်အတိုင်းပဲနော်မတရားတပ်ဖြတ်တဲ့ကိစ္စကိုနော်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေပေါ့အဲ့ဒါကိုထောက်ခံပွဲဆိုပြီးတော့ဒီနေ့လုပ်တယ်ပေါ့နော်ဆိုတော့အဓိကကဥဆောင်ပြီးလုပ်တာကဘူးလတ်လှဆွေနဲ့ခေါင်းဖြူအောင်မင်းလို့ပြောကြတယ်နော်ဆိုတော့ပါတာတွေကတော့စစ်မှုထမ်းဟောင်းတို့မပါသားတို့မျိုးဆောင်သူငယ်တဲ့နော်ကြက်ဖွက်ပါတီတဲ့နော်ဆိုတော့အဲ့ဒါတွေပါတယ်ပေါ့နော်ဆိုတော့ဒီအကြမ်းဖက်စစ်တပ်ကအကြမ်းဖက်စစ်တပ်ကသူတို့ကကန်းကုန်တာမှတော်တော်ကန်းကုန်နေပြီနော်ဆိုတော့ကျွန်တော်တို့ရဲ့ဒီသူတို့လက်ထဲကိုရောက်နေတဲ့ကျွန်တော်တို့ရဲ့အာဇဏီသူရဲကောင်းတွေနော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့မြန်မာပြည်ကစစ်ဖြစ်နေတာစစ်ဖြစ်နေတော့သူတို့လက်ထဲကိုရောက်နေတဲ့ကျွန်တော်တို့ရဲ့အာဇဏီသူရဲကောင်းတွေကစစ်တုံ့ပန်းနေပဲနော်အဲ့ဓာတွေကိုဘာစီးမှမထားဘူးနော်ဘာစီးမှမထားဘူးဆိုတော့တပ်ပြတ်တယ်ပေါ့နော်တပ်ပြတ်တာဒါလူတက်မှုကျိုးလွန်နေအဲ့တော့အဲ့ဒီစစ်ခွေးတွေဘက်ကတွင်တွင်ပြန်ပြီးတုံးလာတဲ့ Geneva Convention ဆိုတာရှိတယ်သူတို့ကိုယ်တိုင်ကအဲ့ဒီကျွန်တော်တို့ရဲ့စစ်တုံ့ပန်းတွေကိုနော်ဘဒုကိုမှဂယုမဆိုင်ဖဲနဲ့တပ်ပြလိုက်ခြင်းက Geneva Convention ဆိုတာကိုနော်ပြပြန်တင်းတင်းချိုးပေါက်ခြင်းဖြစ်တယ်ဒါပြင်ကိုဘာစီဘာချင်းဝတ်မှမလိုက်နာဘူးဆိုတာကိုဘယ်မှာထပ်ပြလဲဆိုတော့ကျွန်တော်တို့နာရေးဖြစ်နေတဲ့အိမ်နေနော်ကိုဂျင်ဘီတို့ကိုဇီယာတော်တို့ရဲ့အိမ်နေရှိကိုလူစုလူဝေးနဲ့ကားနဲ့သွားပြီးတော့เนาะအော်ဟစ်တာစူပူတာတောင်းကျန်တာခဲနဲ့ပောက်တာတွေလုပ်တယ်ဒါမျိုးကြတော့เนาะသူတို့အချင်းချင်းစစ်ခွေးရဲခွေးအချင်းချင်းဘာလို့သူတို့ကိုယ်တိုင်မပလန်ချပြီးလုပ်တာကိုအကာအကွယ်ပေးတယ်စောက်ရှောက်ပေးတယ်ဒီနေ့နောက်တစ်ဆင့်ထက်တက်ပြီးတော့เนาะရန်ကုန်မြို့မှာဒါကူကျိုးစုထောက်ခံပါတယ်ဆိုပြီးတော့လုပ်တယ်နော်အဲ့တော့ဒီဟာတွေကိုကြည့်ချင်းအားဖြင့်ကျွန်တော်တို့မြမအရေးလုပ်တဲ့နေရာမယ်နော်မြမဘီကြီးလွတ်လပ်ရေးရဖို့တိုက်ပွဲဝင်တဲ့နေရာမယ်ရန်ကစီးပြတ်ကြပါဆိုပြီးတော့နော်မိပေါင်းထိုးပြအဲ့ဒါကိုကျွန်တော်တင်ပြကျွန်တော်ပထမဆုံးနော်ဆိုကျွန်တော်လောလောဆယ်ကျွန်တော် live မြင်ရလားမမြင်လားကြည့်ပြရစီနော်ခဏလေးပโอเคเจซุบาเปียเนาะมีนยะเดจ้าเดเนาะหุบีสรอกยังาซี้เป็ดจะเมสู่เดเนี่ยมาจนเรากะบะโลนี้เนี่ยมาตุยหวีลุไม่อยากสู่เรากูเลยทับเปียเนาะบะโลนี้เนี่ยมาตุยหวีลุไม่อยากบะโลนี้เนี่ยมาตุยหวีลุไม่อยากนาวตวยจ้วยมาซวยนี้เสียไม่ชื่อสู่เดหากะลูจ้ากาวยงเนา
ပြောရတာမဟုတ်ဘူးကျွန်တော်တို့ရန်ကန်စည်းပြတ်ကြမယ်ဆိုတာလူကြားကောင်းအောင်เนาะပြောရတာမဟုတ်ဘူးဆိုတာတွေပါထပ်ပြီးတော့မိမောင်ထိုးပြတယ်เนาะရန်သူစစ်ခွေးရဲခွေးတွေကနေ့စဉ်နဲ့အမျှခလေးလေးလည်းတတ်တယ်မိန်းကလေးလည်းတတ်တယ်တက်ကြီးရွယ်ဦးလည်းတတ်တယ်เนาะအဲ့လိုမျိုးလုပ်တယ်သူတို့ဘက်ကဘာစည်းဘာဘောင်းမှမထားဘဲနဲ့တတ်တယ်အဲ့တော့တစ်ဖက်ရန်သူကကောက်ကူအဲ့လိုမျိုးလုပ်နေတဲ့ချိန်မှာဒီလိုအောက်တန်းကျပြီးကောက်ကျစ်ရုံမှာရန်သူကိုရင်ဆိုင်တဲ့နေရာမှာကိုကသူ့ထက်ပို့ပြီးတော့ smart ကြကြတုံ့ပြန်နိုင်မှုလိုတယ်เนาะဆိုတော့ရန်သူကဘာကိုမှလေးစားလိုက်နိုင်မှုမရှိဘူးကြင့်ဝတ်မရှိဘူးဥပဒေမရှိဘူးဓမ္မမရှိဘူးเนาะဆိုတော့သူတို့ကအကုတ်လုံးမှာအစုံစုံထိမိုက်ပါเนาะဆိုတော့ဒီရက်ပိုင်းမှာရန်သူကတုံဆင်းလာတာတွေရှိတယ်ဘာကြောင့်ရန်သူကတုံဆင်းလာတာတွေရှိလဲဆိုတော့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့သူရဲကောင်းအာဇန်ကြီးတွေเนาะလုတ်ကျန်တက်ဖြတ်ခံရတယ်နော်မတရားတက်ဖြတ်ခြင်းခံရတယ်ပေါ့ဗျာနော်ဆိုတော့ပြည်သူတွေအကုန်လုံးကမကျေနပ်ဘူးမကျေနပ်တော့ဒီထက်ပို့ပြီးတော့တိုက်ဆက်ဟုန်နေညံ့ကြမယ်နော်လက်နက်ကင်တော်လန်ရေးနဲ့လူထုအုံကြွားမှုနဲ့ပေါင်းဆက်ကြမယ်နော်ကျွန်တော်တို့ကပြန်ပြီးတော့ဒီသွေးကြွေးကိုအရပြန်ယူကြမယ်ဆိုပြီးတော့ပြောကြတော့ရန်သူကတုံဆင်းလာတယ်တုံဆင်းလာတော့သူကနီးပေါင်းစုံနဲ့တုံ့ပြန်လာတယ်ပထမဆုံးနီလန်ကတော့တိတိတတ်တာလုံခြုံရေးတိုးမြင့်ခြင်းเนาะယူနီဖောင်းနဲ့တိုးမြင့်တယ်အရက်ဝက်နဲ့တိုးမြင့်တယ်ချက်ပွိုက်နေမှာတိုးမြင့်တယ်เนาะကျွန်တော်တို့စစ်စေးဂိတ်ဒီမှာတိုးမြင့်တယ်ဒါကတိတာတဲ့မြင်သာထင်သာတဲ့ဟာတွေနောက်အဲဇင်းတွေကိုပိုစစ်တယ်မိတွေဖြတ်တယ်เนาะကာဖျူးတွေကိုထပ်ပြီးတော့เนาะ reaffirm လုပ်တယ်เนาะဂံမျိုးတွေလုပ်တယ်ထင်သာမြင်သာတဲ့နီဒီနေရာမှာစစ်ကောင်စီစစ်ခွေးရဲခွေးတွေရဲ့ရန်တရားကြီးကရှော့တွက်လို့မရအောင်ကျွန်တော်တို့ကရန်သူကိုအထင်မကြီးသလိုအထင်လည်းမသေးဘူးအဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တဲ့ရှော့တွက်လို့မရဘူးဆိုတာကရန်သူမှာကျွန်တော်တို့မြင်သာထင်သာတဲ့เนาะမြင်သာထင်သာတဲ့ကျွန်တော်တို့လက်နက်ကိုင်တပ်ဖွဲ့တွေရှိတယ်เนาะဒါတွေကမြင်သာထင်သာတယ်။ဒါအပြင်ကိုသူ့မှာထောက်လိုင်းရန်နေရာကြီးတွေရှိတယ်။ဒါကခစ်အဆက်ဆက်သူတို့ကပြိုးထောင်ထားတာเนาะထောက်လိုင်းရန်နေရာကြီးတွေရှိတယ်။ဒါအပြင်ကိုရန်သူမှာစိတ်သက်စစ်စီဌာနတွေရှိတယ်เนาะစိတ်သက်စစ်စီဌာနတွေရှိတယ်။ဒါအပြင်သူ့မှာသတင်းပေးတွေရှိတယ်။ဆိုတော့ရန်သူကနှစ်ပေါင်းများစွာစုဖွဲ့ထားတယ်เนาะအင်အားကြီးမားတယ်เนาะဒီမိษาကြီးเนาะမိษาအုပ်စုကြီးအဲ့ဒီမိษาအုပ်စုကြီးကိုဘယ်လိုသူတို့ကလက်ကျင့်ပေးထားလဲဆိုတော့ရန်သူကိုရန်သူလို့သဘောထားမယ်ရန်သူကိုနေလို့လာလို့ကျင့်ရမယ် I bet your brother ရန်သူကိုနေလို့မီးလို့ကျင့်ရမယ်เนาะကျူပင်ခုတ်ကျူငုံမကျက်အောင်ရှင်းရမယ်ဆိုပြီးတော့တင်ထားတယ်ဒါပြင်ရန်သူကတမရောသားအမိတမရောသားအဖဆိုပြီးတော့เนาะစစ်တပ်ကူသာကိုကိုရဒါပြင်ရန်သူကတသွေးတသံတမိတ်ဆိုတဲ့သူတို့ရဲ့တက်ချုပ်တမိတ်တသွေးဒါကိုပဲနားထောင်ရမယ်ဆိုတဲ့ဟာကိုတင်ထားတယ်ဒါကိုနှစ်ပေါင်းများစွာတင်ထားတယ်เนาะနှစ်ပေါင်းများစွာခေါင်းထဲကိုတံပုံဆွဲနေအောင်တင်ထားတယ်လို့ရှိခဲ့အဆက်ဆက်ပါလေနော်သူတို့ရဲ့အသဲနှလုံးနဲ့ဆွဲအောင်လုပ်ပေးထားတယ်ရန်သူရဲ့ထောက်လိုင်းရန်နေရာအကြီးကြီးမှာအကြီးကြီးနော်စစ်ထောက်လိုင်းရှိတယ်နော်စသုံးလုံးရှိတယ် CID ရှိတယ်ရန်သူရဲ့နော်စိတ်သက်စစ်စေးဌာနရှိတယ်နော်နောက်ကျွန်တော်တို့ဒီ informer ဆိုတဲ့သတင်းပေးတွေရှိတယ်သတင်းပေးတွေအပြင်ကိုခုနကအယိုးကြိုက်ကြီးရှိတယ်နော်ဒီမဘာသာတွေရှိတယ်ပြူတွေရှိတယ်ကြံ့ဖွဲ့နေရှိတယ်ဆိုရန်သူရဲ့ကိုရက်ကြီးရလဲအကြီးကြီးပဲအဲ့တော့ရန်သူရဲ့တက်ရီခိုက်ရီတာ
ညံ့မယ်သူတို့ရဲ့ထောက်လန်းရေးကွန်ရက်ကြီးကသူတို့ရဲ့သရိုစပိုင်ကွန်ရက်ကြီးကသူတို့ရဲ့စိတ်ဓာတ်စစ်ဆေးကွန်ရက်ကြီးကအကြီးကြီးပဲအဲ့ဒီမှာစိတ်ဓာတ်စစ်ဆေးရေးအတွက်เนาะသူတို့လှုပ်ထားတဲ့ဝါဒဖြန့်ချီရေးဆိုရင်မြဝတီရတ်တက်မယ် MBTV ရတ်တက်မယ်အခု Facebook တွေကလာတယ်ဒါကစိတ်ဓာတ်စစ်ဆေးရေးเนาะစိတ်ဓာတ်စစ်ဆေးရေးတွေသူတို့လုပ်မယ်တစ်ချိန်လုံးเนาะမဟုတ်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 เนาะပေါ်ကားတွေရိုက်เนาะတက်ကိုအမွန်တင်လူတွေကိုအကုန်လုံးမသိမသားနဲ့နေ့စဉ်နေ့စဉ်ခေါင်းတွေကိုရိုက်သွင်းနေတယ်เนาะခေါင်းတွေကိုရိုက်သွင်းနေအဲ့ဒါစိတ်ဓာတ်စစ်စီအဲ့တော့ရန်သူရဲ့ထောက်လိုင်းရန်နေရဆိုရင်เนาะတက်ထောက်လိုင်းရှိမယ်เนาะခုနကစစ်ထောက်လိုင်း sorry ကျွန်တော်စသုံးလုံးရှိမယ် CID ရှိမယ်ဒါဒီကတရှူလောက်တာတွေရှိတယ် spine လောက်တာတွေရှိတယ်เนาะသူလူကူပဲသားရှိတယ်ဓာပြင်ကိုသူတို့ကအလွာအသီးသီးမှာထိုးဖောက်ဝင်ရောက်ထားတယ်ဝင်နှန်းနေကြားထဲမှာထည့်ထားတယ်နော်ဘုံကြီးထဲမှာလည်းထည့်ထားတာပဲထောင်ကျအချင်းသားဒီထဲမှာလည်းထည့်ထားတာပဲကျွန်တော်တို့ဘက်က PDF တွေ LDF တွေ UG တွေရှိလည်းထည့်ထားတာပဲတိုင်းသားလည်းနဲ့ gain အဖို့တွေရှိကိုလည်းရောက်နိုင်တာပဲနော်အကုန်အလွာပေါင်းစုံအဲ့အလွာပေါင်းစုံဆိုတဲ့နေရာမှာတကူသူဆရာဆရာမနေရာမှာကြည့်မလားဆရာဝင်နေရာမှာကြည့်မလားပညာရှင်နေရာမှာကြည့်မလားနှစ်ပေါင်းများစွာเนาะနှစ်ပေါင်းများစွာကိုသူတို့ကအဲ့လိုမျိုးဥပြီးတော့လှုပ်ထားတဲ့ခါတွေကလှုပ်ကြတယ်လှုပ်ကြတယ်ခက်အဆက်ဆက်မှာသူတို့ကဒါကူလှုပ်ကြတယ်လှုပ်ကြတယ်ဆိုတော့သူတို့ရဲ့အဲ့ဒီထောက်လန်းရေးရန်နေရာကြီးနဲ့ဝါဒဖြန့်ချီရန်နေရာကြီးကိုကျွန်တော်တို့ကအထူးသတိပြုဖို့လိုတယ်အဲ့တော့ကျွန်တော်တို့ကဒီဘက်ကနေပြီးတော့တုံ့ပြန်ကြမယ်နီးပေါင်းစုံတဲ့တုံ့ပြန်မယ်နော်လက်နက်ကိုက်တော်လိုင်းရေးကိုအရှိန်မြင့်မယ်နော်မြေအောက်လှုပ်ရှားမှုကိုအရှိန်မြင့်မယ်နော်လူလူတော်လိုင်းရေးလူလူတိုက်ပွဲတွေကိုအရှိန်မြင့်မယ်ဆိုပြီးတော့ကျွန်တော်တို့ကပြောတဲ့အခါမှာရန်သူကအဲ့မှာတုံ့ဆင်းလာတယ်တုံ့ဆင်းလာတော့နီးပေါင်းစုံနဲ့တုံ့ပြန်တော့ပြန်လာတော့ဘာဖြစ်လဲဆိုတော့သူတို့ခေအဆက်ဆက်ကမြုပ်ထားတဲ့မြုပ်ကောင်းနေเนาะသူ့လူကိုဘသားလှုပ်ထားတဲ့ဟာဒီเนาะဒီလိုလူတွေကတခါလှေကြလို့ရှိရင်เนาะကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့သမိုင်းမတန်းနေပြန်ပြီးတော့ဖတ်တဲ့အခါကျရင်ဓာတ်ပုံရိုက်လို့ရှေ့ဆုံးမှာသူတို့ကတော့ပါတတ်တဲ့လူမျိုးတွေတခါကျလို့ရှိရင်သူတို့ကခေါင်းဆောင်တော့အမိခံတတ်သေးတယ်ဒါတွေကတက်ကြဖို့ကောင်းတယ်အကျဉ်းသားတွေထဲမှာတွားပြီးတော့ထားရတဲ့တာတကဆိုလို့ရှိရင်ကျွန်တော်တို့ဆရာကြီးမင်းသိန်ခเนาะသူနဲ့တူတူကိုစစ်ထောက်လန်းကြီးကနှစ်ချီသွားပြီးတော့နေခဲ့ဘူးတယ်ဆိုတဲ့ဟာကိုကျွန်တော်ဖတ်ခဲ့ရဘူးတယ်အဲ့တော့ဒီကောင်တွေဘက်ကထောက်လန်းကြီးဘရှုစပိုက်တွေကရှော့တွက်လို့တော့မရအောင်เนาะအထင်သေးလို့တော့မရအောင်အဲ့တော့ကျွန်တော်တို့ကဒီဘက်ကနေပြီးတော့เนาะဒီဘောင်းစုံနဲ့တုံ့ပြန်မယ်လဲဆိုရောအဲ့ဒီမှာအစုံတော့ဗျာเนาะဒီကောင်တွေဘက်ကပို့ပြီးတော့ရက်ဆက်ပြတာတွေလုပ်တယ်เนาะကျွန်တော်တို့ရဟိန်နေနဲ့ပြစ်တာတွေလုပ်တယ်ကျွန်တော်တို့နေဘက်ဒီမှာဒီဘက်ဒီမှာဆိုလို့ရှိရင်အဖန်စီကျန်းနေเนาะအစင်းစစ်တယ်လိုင်ဆက်6ရက်ကွက်မှာဆိုလို့ရှိရင်เนาะဘေးနားမှာရှိတဲ့လူတွေအကုန်လုံးဝိုင်းယာပေါက်ခိုင်းပြီးတော့ထိုက်ထလုတ်ခိုင်းရိုက်ဘာညာပေါ့ဗျာမီးရှို့เนาะဓာတ်မျိုးတွေလုပ်တယ်အကြံပရန်းကြီးနဲ့အချောက်တရားကိုသွင်းတယ်ဝါဒဖြန့်ချီရလဲဟိုမှာမြဝတီတို့เนาะ MRTV တို့ကလည်းသူတို့ဘက်ကနေလှိုင်းလိုင်းကြီးဝါဒတွေဖြန့်တယ်ဒီဘက်ကကျွန်တော်တို့ Facebook ပေါ်မှာဆိုလို့ရှိရင်သူတို့ဘက်ကကောင်းနေပေါ့ဗျာเนาะအောင်မင်းတို့လိုကောင်းနေเนาะမိုးဟိန်တို့လိုကောင်းနေเนาะဒီကောင်းနေရတဲ့တစ်စက်လှိုင်းလန်ကြီးမဟုတ်တန်းတရားတွေဝါဒဖြန့်ခိုင်းနေဒါကညင်သာထင်သာတယ်အဲ့တော့ရန်သူကရန်သူမှန်းသိတာတယ်ရန်သူကကိုယ်လူရောင်ဆောင်ထားတာကပူကြောက်ဖို့ကောင်းတယ်အဲ့တော့ခုနကတုံဆင်းလာတဲ့ဟာတွေကဘာတွေလဲဆိုတော့ကိုယ့်ဘက်မှာလာပြီးတော့အရေးကွန်ချုပ်ထားတဲ့ဟာတွေဒါမျိုးတွေကအခုနောက်ပိုင်းကျွန်တော်မြင်လာရတယ်အဲ့တော့တော်လန်ရေးကြီးပေါ်မှာဝိဟဝါဒတွေကွဲအောင်တခါကြရင်ကျွန်တော်တို့တွေးဝေကိုအောင်တုံဆိုင်ကိုအောင်အနည်းဆုံးတော့အချိန်ကုန်သွားအောင်စိတ်မစိစိတ်ဆင်းရဲမှုတွေဖြစ်အောင်ဒါမျိုးတွေရန်သူဘက်ကမြုပ်ထားတဲ့မြုပ်ကင်နေနော်တွေးလာရတယ်အဲ့
တွေ့လာတဲ့အပြင်ကိုနော်သူတို့ဘက်ကနေပြီးတော့ identify လုပ်ထားတဲ့နော် high value target တွေပေါ့ဗျာနိုင်ငံရေးရရှိမယ်နော်ကျွန်တော်တို့ fundraising ရရှိမယ်ဓာတ်တွေကိုပကူရေးရတိုက်ခိုက်ကြတယ်လုပ်တာကအခုနောက်ပိုင်းမှာခက်ဆက်စိတ်လေးတွေ့လာရတယ်ခက်ဆက်စိတ်လေးတွေ့လာရတယ်တချို့ကကြတော့ဘာအကြောင်းအရာမှမရှိဘူးတပ်ပတ်ကိုတိုက်ခိုက်တာအဲတချို့ကကြတော့နော်သဘောတရားရေးရလို့လို့ဝါဒလို့လို့နော်အဲ့ဓာဒီနဲ့ကိုယ့်ဘက်ကလူတွေကိုဝေဝါအောင်လုပ်လာတာတွေ့ရတယ်အခုနောက်ပိုင်းကျွန်တော်တို့ပေါ်ပြီးတော့တတိထားမိတာကစစ်တပ်ကသူတို့ကိုယ်တိုင်ချိုးဖောက်ပြီးတော့ကျူးလွန်နေတဲ့ Geneva Convention ဆိုတာကြီးကိုပဲသူတို့ဘက်ကပြန်ကင်သုံးလာပြီးတော့เนาะဒီဘက်ကိုပြန်ပြီးတော့အလံရှူးပြောလာတဲ့ဟာတွေလည်းတွေ့လာရတယ်ဆိုလိုချင်တာကကျွန်တော်တပြချင်တာကစစ်တပ်ကခုနကစိတ်သက်စစ်စီဝါဒပြန့်ချီအရာဒီရေခုနကထောက်လိုင်းရန်ရရေးပေါင်းပြီးတော့နော်စစ်တပ်ဘက်ကနော်နောက်ကကြက်ဖွဘက်ကနော်ဘာဒီသတင်းဖြန့်တလဲဆိုတော့သူတို့ဘက်ကနော်အုတ်ကြီးတွေဒလန်ကြီးအရှင်းခံရပါတယ်ပေါ့နော်ဒါတွေက Geneva Convention နဲ့မညီပါဘူးပေါ့ဟောသူတို့တွေကသူတို့တွေကကြီးလန့်စားစားနဲ့နေနေရပါတယ်ပေါ့နော်ဒါမျိုးတွေဒါမျိုးတွေဒါပေါ်တင်သူတို့မြောက်မြန်မာရက်ကွက်မှာမြောက်မြန်မာရက်ကွက်မှာပေါ်တင်ဝါဒဖြန့်เออนอกบาริပြောတယ်လဲဆိုတော့သူတို့อ่ะပဲစဆရက်ကကြီးတွေလုတ်ပြီးတော့เนาะမင်းအောင်လိုင်ကဒီလိုလုတ်လို့เนาะမင်းတို့ကဒီလိုပြန်လုတ်ရင်เนาะသူကကိုယ့်မျက်လုံးကိုဖောက်လို့ကိုကသူ့မျက်လုံးကိုပြန်ဖောက်ရင်တလောကလုံးကအကန်းကြီးပဲဖြစ်ကုန်မှာဘောတို့เนาะသူတို့ဘက်ကထိုးနှက်တဲ့ထိုးလုံးนี่ပြီးတော့ဘာပြောမလဲမင်းတို့ကဒီမိုကရေစီကိုသွားနေတာဆိုမတူ क्वे ပြတဲ့အမြင်တွေကိုလက်မခံဘူးလားတို့เนาะနောက်သူတို့ဘက်ကထိုးလုံးတွေကဘာတွေလာသေးလဲဆိုတော့ဟမ်မင်းတို့ကငါတို့ကိုအကြမ်းဖက်တယ်လို့ပြောပြီးတော့မင်းတို့ကမှအကြမ်းဖက်တာလीဒါမျိုးတွေเนาะအောက်လုံးတွေထိုးလုံးတွေเนาะဒါမျိုးတွေကိုလှိုင်လိုင်းကြီးတုံးလာတယ်သူတို့ဘက်ကမြောက်မြန်မာရုပ်ွက်တွေမှာသွားကြည့်ရင်လည်းတွေ့ရသလိုကိုယ့်ဘက်ကလည်းမသိမသားနဲ့အရေးကုန်ချုပ်နေရှီရနေပြီးတော့ထွက်လာမအောင်နိုင်တော့ဘူးအဲ့ကြောင့်မလို့ကျွန်တော်ပြောတာခါဆင်းလာတယ်ဆိုတာခါဆင်းလာတီကိုစားနဲ့ပက်လိုက်တယ်လို့တွတ်လိန်ပြီးတော့အနာရှိတော့ဆက်တယ်လို့ကြောင်ငါကြကြရေမငုတ်နိုင်တယ်လို့အကုန်လုံးခါပြီးတော့ဆင်းလာဆင်းလာပြီးတော့เนาะအဲ့ဒီစစ်တပ်ဘက်ကเนาะအယောင်ဆောင်ကြီးเนาะဝါရဖြန့်ကြီးရေးသမားကြီးစပိုင်နေတဲ့ရှုပ်တွေကဘာတွေပြောလာလဲဆိုတော့နာတို့ကအနာဂတ်ကြီးကိုနော်အနာဂတ်ကြီးကိုဒီမိုကရေစီလူ့အခွင့်အရေးနဲ့တိဆောက်ပါဆိုတော့အခုကိုယ့်ဘက်ကသူ့ဘက်ကအကြမ်းဖက်တာနဲ့ကိုယ့်ဘက်ကသူတို့လူပြန်တောက်ပြန်ရင်ကိုတွေကပို့ပြီးတော့ဘာထူးမှလဲဆိုတဲ့အောက်လုံးထိုးလုံးနော်ဆက်ဆက်ရက်ကလုံးအဲ့ဓာကြီးတွေနဲ့ထိုးနှက်လာတာဒီလေဒီရက်ပိုင်းမှာတွေ့ရတယ်ဆိုတော့ကျွန်တော်ဒီနေရာမှာတင်ပြကျင်တာကကျွန်တော်တို့ပြည်သူတွေရန်သူဆိုတာပုံသဏ္ဍာန်ပေါင်းစုံရှိတယ်နေရာတိုင်းမှာရှိနိုင်တယ်အသွင်သဏ္ဍာန်မျိုးစုံနဲ့ရှိနိုင်တယ်နော်ဒါကိုကျွန်တော်တို့ကတော်လိုင်းအသိတတိနော်ကျွန်တော်တို့ဒါကိုပြက်လို့မဖြစ်ဘူးဒါကိုမြင်အောင်ကြည့်ဖို့လိုတယ်အဲ့တော့အဲ့ဒါမျိုးတွေပြောလာပြီးတော့မြောက်မြန်မာကအုပ်စုတွေနဲ့ဟိုဘက်ကလှော်လိုက်ဒီဘက်ကဘေးတီးလိုက်ဒီဘက်ကဘေးတီးလိုက်ဟိုဘက်ကလှော်လိုက်နဲ့ဒီရက်ပိုင်းမှာလှုပ်လာတာတွေ့တယ်နော်တချို့တချို့တွေတွေ့လာတယ်ဆိုတော့ဒါတွေကိုတော့ကျွန်တော်တို့ကတော်လည်ရည်တတိရှိရှိနဲ့ကြည့်ရတော့မယ်အဲ့တော့ကျွန်တော်တို့ပြောနေကြစကားတစ်ခုရှိတယ်အချိန်တန်ရင်ကိုဘာလဲဆိုတာအရေကုန်တွေကကြွာကြလာတာပဲကြောင်ဆိုတာကကြကြရေမငုံတိုင်ပါဘူးနော်ပေါ်လာတာပါပဲတုံပြီးတော့ဆင်းလာတာပဲသူတို့ရဲ့တာဝန်ကဘာလဲဆိုတော့စစ်ကောင်စီရဲ့တာဝန်ပေးအပ်ခြင်းတက်ဆာခံခြင်းကိုပြစ်လုထားတဲ့ဗျူတွေဒလန်တွေနော်တချို့ကလည်းပညာရှင်ဟန်ဆောင်ရင်ဆောင်တာရှိမယ်ဇီယာဝင်ဖြစ်ရင်ဖြစ်မယ်အင်ဂျင်နီယာဖြစ်ရင်ဖြစ်မယ်နီးပေါင်းစုံနဲ့ဖြစ်မယ်မြဝတီရဖြစ်ရင်ဖြစ်မယ် MRTV4 ကဖြစ်ရင်ဖြစ်မယ်ကျွန်တော်တို့မသိနိုင်ဘူးဘယ်နေရာကမှမသိနိုင်ဘူး
တော်တော်နော်တော်တော်ဒါမျိုးတွေကိုကျွန်တော်တို့ကသတိရှိရှိနဲ့ကျွန်တော်တို့ကြည့်ရမယ်ဒါမျိုးတွေလုံးကျလို့တော့ကျွန်တော်တို့ရဲ့တော်လည်ရေးကြီးပေါ်မှာထားထားတဲ့ပန်ဒိဋ္ဌန်ယုံကြည်ချက်တွေနော်မူဝါဒတွေကိုကျွန်တော်တို့ကစိုးစင်းမှပြောင်းလဲเสียအောင်မရှိဘူးနော်ကျွန်တော်တို့ကဝေဝါးသွားအောင်နော်တောက်ဆိုင်သွားအောင်လှုပ်လာခြင်းသည်ယံသူရဲ့ထိုးနှက်ချက်ဖြစ်တယ်ဒါမျိုးတွေအကုန်လုံးကိုကျွန်တော်တို့ကပြက်ပြက်သားသားစန့်ကျင်ကြမယ်လောက်เสียရှိတော့ကိုလောက်ကြမယ်ရံငါစီးပြတ်တယ်ဆိုတာကတကယ်ကိုရံငါစီးပြတ်ဒါလေးကိုကျွန်တော်အနေနဲ့တင်ပြချင်ပါတယ်နော်ဆိုတော့ကရံသူကတော့တုံဆင်းလာပြီကျွန်တော်တို့မြင်အောင်ကြည့်ကြမယ်နော်ဆိုတော့ကျွန်တော်ကိုနော်ဒီမှာပေါ့ဗျာနော်တချို့လေဒီသတင်းကိုတွေ့ပြီးလောက်ပြီးနေပါပါเนาะမသိရသေးတဲ့သူတွေအတွက်ဒီနေ့เนาะဒီနေ့အဲ့ဒီဘူးလလဆွေတို့ခေါင်းဖြူအောင်မင်းတို့သူတို့တွေရဲ့ညစ်ပတ်စပတ်အောက်တန်းချမှုကိုเนาะကျွန်တော်တို့တမိုင်းမှာเนาะမှတ်တမ်းတင်တဲ့အနေနဲ့ကျွန်တော်ဒါလေးကိုကျွန်တော်ဖတ်ပြခြင်းနဲ့เนาะအရာကဘာတလဲဆိုဒီနေ့ပါခဲ့တဲ့သူတွေဘယ်သူတွေလဲဆိုတာเนาะအဲ့ဒါတွေကိုကျွန်တော်အနေနဲ့ဖတ်ပြခြင်း ਨੇ ဒီဟာရဲ့ credit ကတော့ line information လို့ပြောပါတယ်เนาะကျွန်တော်ကလည်းတယောက်ကပို့ပေးတာပါเนาะအဲ့ဒီမှာကျွန်တော်တွေ့တယ်ဆိုတော့ကိုဂျင်မင်းနဲ့ကိုဖြိုးစရာတော်တို့ဤနေအင်ကိုဆဲဆူတက်ခိုက်သူများစရင်တစ်သူရစောမျိုးဆောင်လူငယ်ရွှေပြီးသားနှစ်ချစ်လွင်စစ်မှုတဟောင်းဖားကန့်စည်းတာဝန်ခံစီပင်ဝန်တန်းပုံထုံးနိုင်ဦးအပြင်ပဒံအုပ်ချုပ်ရေးမှူးလှိုင်တရာကြံ့ဖွတ်ပါတီဝန်လေးမြင့်သူအပြင်ပဒံအုပ်ချုပ်ရေးအဖွဲ့ဝင်လှိုင်တရာကြံ့ဖွတ်ပါတီဝန်ငါအောင်မင်းစစ်လော်ဘီမြန်မာဟာတော့6မင်းမင်းကျန့်ဖို့ဗာဒီဝင်မဘာသာအမျိုးသားရေးရွှေ့ပီးသား9ညောင်ကုန်းမိတီလဲကူမျိုးနယ်ငချောကင်းကျွာမဘာသာကျန့်ဖို့အမျိုးသားရေး9000စာ10ခိုင်စောလဲကူမျိုးနယ်ငချောကင်းကျွာမဘာသာကျန့်ဖို့အမျိုးသားရေး9000စာကိုကလာကြီးလဲကူမျိုးနယ်ငချောကင်းကျွာမဘာသာကျန့်ဖို့အမျိုးသားရေး9000စာ10ဇော်ဦးလဲကူမြို့နယ်ငချောကွင်းကျွော်မဘာသာကျန့်ဖို့အမျိုးသားရေး9000စာ17တန်းဝန်းမင်္ဂလာဒုံမြို့နယ်ကျန့်ဖို့ပါတီဝင်เนาะအဲ့တော့ကျွန်တော်ခုနကတင်ပြခဲ့တဲ့เนาะဖတ်ကြားခဲ့တဲ့ခုနကလူစိုးတခိုးเนาะကလိန်ကကြစ်အောက်ကြားမြက်ပေါက်တီเนาะလူပါလာတွေကျွန်တော်သက်ဆိုင်ရာနည်းမြေလိုက်เนาะကျွန်တော်တို့တရားစီရင်ဖို့ကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဒီနေ့လုတ်တဲ့ပွဲကိုကြံ့ဖွတ်ပါဒီနေ့စစ်တပ်ကငွေကြေးအလုံးစိုက်ထုတ်တယ်လို့เนาะဒီမှာလည်းဖော်ပြထားပါတယ်ယနေ့ရန်ကုန်မြို့လယ်ကောင်မှာကျင်းပတဲ့သေဒံစီရင်မှုထောက်ခံပွဲတို့အဲ့ဒီလူတွေအကုန်လုံးတက်ရောက်တယ်လို့သိရတယ်เนาะဘူအောင်ကျော်လွန်းမှာနော်ကိုဖြိုးစရာတဲ့အိမ်ကိုတက်ခိုက်သူတဲ့သူတွေကဘာတွေလဲဆိုတော့နော်ရန်ကုန်တိုင်းလက်ပုမြို့နယ်ငချောကင်းကျေးရွာမှာ light truck က2စီးပါဝင်နေငချောကင်းကျေးရွာမှာညောင်ကုန်းမိတီခိုင်စောဇော်ဦးကလားကြီးတို့ကဥဆောင်ပြီးပတ်ဝန်းကျင်ရွာမှာရွာများမှာလူများကစုဆောင်ခေါ်ဆောင်သွားခြင်းဖြစ်ကြောင်းသိရသည်ဇော်ဦးကကိုဖြိုးစရာတို့တိုက်ကိုလေးခွားနဲ့တောင်ပြစ်တာမြင်ရတယ်ဒီလူတွေအတော်ကိုမတရားတရားမရှိတဲ့သူတွေပဲမတရားအသက်ခံရတဲ့အိမ်ကိုနာရေးအိမ်ကိုလုတ်ရက်လိခြင်းရွာနာပါတဲ့သူတို့ကြောက်ဟုငချောကင်းချေးရွာသားတူကပြောတယ်တဲ့အဲ့တော့เนาะဒါသည်ကိုဂျင်မီနဲ့ကိုဖြိုးစရာတော်တို့ရဲ့အိမ်ကိုလာပြီးတော့ရန်ကားသွားတဲ့ဖွတ်တီခွေးတွေရဲ့
နော်စည်ရင်မှာကိုရက်ကိုရွာကိုလန်းအလိုက်တရားစီရင်လို့ရက်အောင်ကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဘက်ကဒီဘက်ကနီးပေါင်းစုံနဲ့ကျွန်တော်တို့ကတုံ့ပြန်မယ်ဆိုတဲ့အတိုင်းကျွန်တော်တို့တွေတုံ့ပြန်ကြတယ်မျိုးပြပျောက်ချမ်းမစ်ရှင်တွေကိုနေရာပေါင်းစုံမှာကျွန်တော်တို့အရှိန်မြင့်ဖို့ကြိုးစားတယ်နော်တိုက်ပွဲတွေကိုဖော်တယ်နော်ဒါအပြင်ကိုလူတို့လှုပ်ရှားမှုလူတို့တော်လည်ရေးအသွေလူတို့နဲ့ပေါင်းဆက်ဖို့ကိုပါကျွန်တော်တို့ဒီဘက်ကနော်ကျွန်တော်တို့တော်လည်ရေးဘတ်တော်သားတွေကကျွန်တော်တို့ကြိုးစားနေပါတယ်နော်ကြိုးစားနေတယ်ဆိုတော့ကျွန်တော်တို့ဒီအခုလာမယ့်နော်တနင်္ဂနွေနေ့နော်31ရက်နေ့ကြပါတယ်နော်အဲ့ဒီမှာလူဒုသစ္စာအဋ္ဌဒံပြုပွဲဆိုတဲ့လူဒုလှုပ်ရှားမှုလူဒုကိုယ်တိုင်ပါဝင်လို့ရတဲ့လှုပ်ရှားမှုတစ်ခုအဲ့ဒါကိုနော်အဲ့ဒါကိုနော်ကျွန်တော်တို့ဒီမှာခေါ်ထားတာတွေ့ရပါတယ်နေ့ရက်ကတော့ဇွန်လ31ရက်တနင်္ဂနွေနေ့အချိန်ကတော့နနက်7:38မိနစ်ဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ပြည်သူအားလုံးသိအောင်လို့ဒီနေရာကနေကျွန်တော်ပြန်လည်ပြီးတော့ဝေမျှပေးပြရစီလူဒုသစ္စာအဋ္ဌဒံပြုပွဲပြည်သူလူဒုတရက်လုံးမိမိတို့ယုံကြည်ရာတရားအလိုက်တိုင်းတည်သစ္စာအဋ္ဌဒံပြုကြမည်လူဒုသစ္စာအဋ္ဌဒံပြုပွဲများကိုနိုင်ငံအနှံ့ပြုတ်လောက်သွားကြပြီဖြစ်သည်တနင်္ဂနွေနေ့နနက်7:38မိနစ်အချိန်တွင်နိုင်ငံအနှံ့ပြားရှိပြည်သူလူထုများအနေဖြင့်မိမိတို့စုဝေးရန်အစဉ်ပြည့်သည့်နေရာဒေသတစ်ခုခုမှာစုဝေးကြပြီးအောက်ပါသစ္စာဒိဋ္ဌံကိုရွတ်ဆို၍သစ္စာအဋ္ဌဒံပြုကြမည်သစ္စာဒိဋ္ဌံတော်လန်ရေးတွင်မြင့်မြတ်စွာယင်းဤပေးဆက်ခဲ့ကြသူအပေါင်းတို့ဤယေရှုကုန်ကိုဥညော့အလဲပြုပါသည်ဒေါ်လန်ရေးပန်းတိုင်ရောက်သည့်အထိဆက်လက်ခြိတတ်ပါမည်ဟုသစ္စာအဋ္ဌံပြုပါသည်တရားမြတ်တလွတ်လပ်ခြင်းသည်တရားမြတ်တလွတ်လပ်ခြင်းနှင့်ဒန်းတူညီမျှခြင်းတို့သည်ဤမြေ၌တည်ပါစေတည်းတရားတဲ့သူသာနိုင်ခြင်းဟဲ့လို့ကျွန်တော်တို့ကသစ္စာအဋ္ဌံပြုကြမှာဖြစ်ပါတယ်ဘီသူများစုဝေးရာတရားတို့ရောက်ရှိရန်အခက်ခဲရှိပါကကာဟွန်တီးခြင်းတံပုံတီးခြင်းတို့ဖြင့်လူဒုသစ္စာအဋ္ဌံပြုပွဲကိုပါဝင်အားဖြည့်နိုင်ပါသည်နေ့ရက်ဇွန်လ31ရက်2022ခုနှစ်တနင်္ဂနွေနေ့အချိန်နနက်7:38မိနစ်အတော့ဒါဟာလူဒုအုံကြွမှုလူဒုပါဝင်မှုနဲ့ကျွန်တော်တို့ဒီဘက်ကလက်နက်ခိုင်တော်လန်ရေးနဲ့ပေါင်းဆက်ဖို့ကြိုးစားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအကုန်လုံးကဘယ်တော့မှဘွေမအေးဘူးငါတို့ကအမြဲတမ်းအစဉ်သင့်ပဲဟေ့ဆိုတဲ့ဟာကိုလက်တွေ့ပြကြရမယ့်အချိန်ကိုရောက်ပါပြီဒီလိုလက်တွေ့ပြဖို့အခွင့်အရေးကိုလည်းเนาะကျွန်တော်တို့ပေးလာပြီဖြစ်ပါတယ်ဒါကြောင့်မလို့မြမတပီလုံးလဲနေလေအောင်လက်မြင်းဆောင်မကြံတိုင်းရင်သားပြည်သူအရောက်ချင်းစီတိုင်းကလာမဲ့31ရက်နေ့တနင်္ဂနွေနေ့မနက်7:38မိနစ်အချိန်မှာခုနကကျွန်တော်တို့သစ္စာအဋ္ဌံ၄ချက်ကိုနော်မိမိတို့စုဝေးလို့ရတဲ့နေရာမှာစုဝေးပြီးတော့နော်ကျွန်တော်တို့သစ္စာအဋ္ဌံပြုကြမယ်ကျွန်တော်တို့ကိုယ့်ကိုယ်ကိုဂတိပြုကြမယ်နော်ဒီနေရာမှာပါဝင်ခြင်းဖြင့်ကျွန်တော်တို့ရဲ့အသက်တစ်ဖန်ပုံမူ၍နိုးထသောပုံမူ၍ခွန်အားကြီးသောပုံမူ၍အားကောင်းသောလူတို့လှောက်ရှားမှုအရေးတော်ပုံကြီးရှိကိုကျွန်တော်တို့ချိန်တတ်ကြမယ်မြမလူဦးတော်လန်ရေးကြီးကိုအောင်မြင်အောင်လှမ်းကြမယ်မြမဒုတိယလွတ်လပ်ရေးတိုက်ပွဲကြီးကိုကျွန်တော်တို့လှမ်းကြမယ်เนาะမနေ့ကပဲကျွန်တော်တို့အန်ယူဂျီအစိုးရရဲ့เนาะသမရကြီးဒူဝါလက်ရှိလာကအရေးပေါ်နိုင်ငံတော်အခြေပြမိန့်ခွန်းကိုပြောကြားခဲ့တယ်အဲ့ဒီမိန့်ခွန်းထဲမှာဆိုလို့ရှိရင်သမရကြီးကကျွန်တော်တို့နိုင်ငံတကာအစိုးရတွေကိုနော်ကျွန်တော်တို့မြမပြည်သူတွေကိုလက်နက်နဲ့ခဲရန်နေအထောက်ပံ့ပေးဖို့ဤပညာတွေအထောက်ပံ့ပေးဖို့ငွေကြေးတွေကူညီဖို့ဒါတွေကိုတောင်းဆိုသလိုကျွန်တော်တို့ပြည်သူတွေကိုလည်းလဲနေလေအောင်မြင်းဆောင်မကြံအကုန်လုံးတွန်းလန့်အားတွေကိုထပ်လောင်းပြီးတော့သွေးသက်တွေလောင်းဖို့လို့အတွက်ကိုတမရကြီးကစွန့်ဩထားတယ်ဒါပြင်ကိုပြီးခဲ့တဲ့ရက်ပိုင်းတွေကနော်
ဒီကျွန်တော်တို့အစိုးရဖွဲ့ကထုတ်တဲ့ကြေညာချက်မှာเนาะဆိုလို့ရှိရင်လေတော်လန်ရေးကြီးရဲ့ခရာတွက်တန်းဆိုပြီးတော့တုံးထားပြီဖြစ်ပါတယ်ဒါအပြင်ကိုကျွန်တော်တို့လက်နက်ကိုင်တော်လန်ရေးတွေနဲ့ဒီဘက်ကလူမှုလှုပ်ရှားမှုတွေနဲ့ပေါင်းဆက်ဖို့ကိုလည်းစူးစမ်းနေတာကကျွန်တော်တို့ကအချိန်နေအချိန်ခါကတကယ်ကိုမှန်ကန်တဲ့အချိန်နဲ့ရောက်နေပြီဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့မြန်မာပြည်ရဲ့လက်ရှိအနေအထားအရအချိန်နေအရရက်ကပတ်ကွဲထွက်တော့မယ်တိုင်းပုံကြီးလို့ဖြစ်နေပါပြီဒီချိန်မှာမှကျွန်တော်တို့ကနော်ခွင့်သာခိုင်းမှမလိုက်ရင်အခွင့်အရေးကိုအမိမဖမ်းမနဲ့နော်ကျွန်တော်တို့မတော်လန့်ခဲ့ဒီအခွင့်ရုံးမျိုးကနောက်တစ်ချိန်ထပ်ရဖို့ကကျွန်တော်တို့စိတ်ခေါ်မှုတွေအများကြီးရှိနိုင်ပါတယ်ဒါအပြင်ပြည်သူတွေမြန်မာပြည်အနှက်မှာစာဝတ်နေရေးတွေချက်တဲနေပြီနော်ကျွန်တော်တို့စံရည်စပါးတွေရှားပါတယ်စာနဲ့ရိတ်ခါတွေရှားပါတယ်နော်စေဝါးတွေမရှိတော့ဘူးပြည်သူတွေအယမ်းကိုကျွန်တော်တို့ဒုက္ခရောက်နေပြီเนาะအငတ်ပြီးပြီကျွန်တော်တို့ကြာနိုင်တယ်ဒါမျိုးတွေဖြစ်နေပြီဆိုတော့ကျွန်တော်တို့ဒီနေ့နေ့စဉ်ကျွန်တော်တို့ပြည်သူနဲ့စကားပြောတဲ့အချိန်မှာလဲပြည်သူတွေကကျွန်တော်ကျမတို့ကအစင်သစ်မာလို့ပြောထားတဲ့အတိုင်းကျွန်တော်တို့တွေအကုန်လုံးကဟဲ့ဆိုပြီးတော့ဓာဆွေးရမယ့်အချိန်ကိုမုတ်ချအီကန်ရောက်လာနေပါပြီဒါအပြင်ကျွန်တော်တို့ဒီခရီးကိုအဆုံးထိရှောက်တဲ့နေရမယ်เนาะကျွန်တော်တို့ကညောင်သီးကိုလဲစားလေးတံကူလဲနားထောင်ရင်းနဲ့နော်တစ်ဖက်ကလဲကျွန်တော်တို့ကိုအနောက်ဆက်ပေးမယ်နော်ကျွန်တော်တို့ကိုတွေ့ဝေသွားအောင်လုပ်မယ်နော်မျက်နှာမျက်လုံးကိုနော်သဲနဲ့ပတ်မယ်နော်အဲ့ဒါမျိုးတွေအနောက်ဆက်အစည်းသားတွေနော်ကျွန်တော်တို့သွားမယ်လမ်းမှာပလင်းခွက်ချမယ်နော်အနောက်ဆက်တွေအဲ့ဒါတွေကိုလဲမြင်အောင်ကြည့်ပြီးတော့ဖယ်ရှားရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဘယ်တော့မှသွေးမအိပ်ဘူးဆိုတကယ်ကိုသွေးမအိပ်ဘူးနော်သွေးကြွေးမှာဆွေးနွေးစရာမရှိဆိုတော့ဘယ်တော့မှသွေးကြွေးမှာဆွေးနွေးစရာမရှိဘူးကျွန်တော်တို့သွေးကြွေးကိုအရပြန်ယူမယ်ဆိုတကယ်ကိုယူကြမယ်ကျွန်တော်တို့ကခိုင်မာတဲ့ယုံကြည်ချက်ဆုံးဖြတ်ချက်တွေနဲ့တိုက်ပွဲဝင်နေတဲ့ရှာမီခဲ့တို့အရှံတကြီးကြီးတောက်လောင်နေတဲ့သူရဲကောင်းတွေဖြစ်တယ်အာဇာနီတွေနေတဲ့တိုင်းပြည်ဆိုတာတကယ်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြကြမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေအားလုံးနော်ဆက်ပြီးတော့ကုစရာရှိတာကုပါကလစ်စရာရှိတာကလစ်ပါနော်ဘုံဝင်စရာရှိတာဝဲပါနော်ကျွန်တော်တို့တော်လန်ရေးမှာဘုံရန်သူကိုကျွန်တော်တို့တိုက်မယ်အဲ့လိုဘုံရန်သူကိုတိုက်တဲ့အချိန်မှာနော်ကျွန်တော်တို့ဒီဥတီချက်ကျွန်တော်တို့ဘုံရန်သူကိုတိုက်ကြမယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုယ့်အချင်းချင်းကိုလှည့်ပြီးတော့နောက်ကျောကိုဓာတ်နဲ့ထိုးတာဒီခြေခံတာဒီနော်သွားမဲ့လမ်းမှာလိုက်ပြီးတော့ပလင်းကွဲရှက်အောင်လုပ်တဲ့သူတွေဒီမရောပါဘူးဓာတ်တွေဒီရန်သူဘက်ကတုံ့ဆင်းလာတဲ့ရန်သူဘတ်တော်သားတွေဖြစ်တယ်ငယ်ဒါကြောင့်မလို့ဒါကိုလည်းကျွန်တော်တို့ကသိရမယ်သူတို့ပြောတိုင်းကျွန်တော်တို့ကတွေ့ဝေလို့မဖြစ်ဘူးရန်သူကိုကျွန်တော်တို့ကရန်သူလိုဆက်ဆံရမယ်ရန်သူကိုရန်သူလိုရှင်းရမယ်စစ်ကိုစစ်နဲ့တူအောင်တိုက်ရမယ်နော်ရန်ငါစီးပြရမယ်ရန်သူနဲ့ငါလူနှစ်မျိုးပဲရှိတယ်နော်အဲ့ဒါကိုကျွန်တော်နေတင်ပြခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့တွေအားလုံးအဆုံးသက်တိုက်ပွဲတွေနှွဲကြမယ်နော်အနီးကပ်ဆုံးရန်သူကိုချေမောင်းမယ်ရန်သူနဲ့ငါလူနှမျိုးပဲရှိတယ်အရေးတော်ပုံမုတ်ချအောင်နေပြီ